มีบ้าเลยยังโอเล่บล็อกคอมเลยเฮ้ลูกปลาล่ะตุ้มย้ายลงในซาบีลาตัวลงในกระซิมันเนี่ยงาลูกเป็นแม่งาเป็นเส้นทบเป็นแม่ส่วนลูกเปล่าออกมาเฮ้มาหอบผู้เมย์เจ้าลูกอ่ะเจ้าเด็ดตาอารมณ์อยู่อ๋อเนาะดีลมโยโอ้โหโอ้โหเควสิมาทายเลยลีมาไปยังเจ้าลูกมาลูกเชนารอมาหอบผู้ลูกเชนเนี่ยพี่ลูกเชนยี่ทายอยู่ลูกค้าบีพิษ กูพิลามเองนับเสร็จด้วยเลยกูเจ้าเดียบบอกเนาะไอ้ทำรบมาลบเชื่อบุลกว่าไอ้ยาพิโอเคละวาเรนกาลามีเมดิลูมิโอเวดินเฟรีบอกเนาะเวดินเฟรีมาอะกูมาเมกเกสปอนซ์ไปบ่ายเมกเกสบีบีเอเอาสุพิโอเมกเกสปอนซ์ไปบ่ายเขาที่วาเรนมาโรลีจะช้าพาลูกเลี้ยงสุดอะกูเงี้ยบอกเนาะเงี้ยยาวไว้กี่สาลีโรดาตะคุรอลูกเจเอจะน่ารอดพม่ามาลูกบ่าวดีเมกเกสไปบ่เมกเกสเต้นเนี่ยนี่พี่อะไรบ่ใส่มาเต้นเนี่ยนี่เลี้ยงชีเอลี
Pinya Teko, Awato, the wedding industry bono, the wedding industry at Rodimi to Tomina, Mau Tita, bono, Mangata, the wedding epitania, Mapubio, or Lena Pumia, okay. Tilomio shooting it by Tessino, shooting it by Yaro, Shetu, Lane, Hariaro, Genoa, bono, or to Kobe Chicken, while Kulin Pitta, Guna Banzo, Kunele, Shetunia, take your. ပြစ်တိုင်ပါတိတ်မရှိဘူးပေါ့အဲ့လိုလေးကိုယ်လည်းဒီဘက်မှာမအားလာဘူးပေါ့အဲ့လိုမျိုးရှိတာပေါ့ဟုတ်ဆူတင်နေရတော့မလိုက်ဖြစ်ဘူးမလိုက်ဖြစ်တာများတယ်ပေါ့ပြောဆိုတော့ဒီဝက်ဒင်းအင်ဒစ်ထရီမှာပွဲရများတယ်လေပွဲများတော့ကိုယ်မှာပွဲရှိတဲ့အချိန်နဲ့ရှူတင်နေဆိုတော့နှုတ်နှစ်ဖက်ကနှစ်ဖက်ကိုပြေးလို့မရအဲ့တော့တစ်ခုလို့ခြင်းတစ်ခုစလို့ရမယ်ဆိုတဲ့အတိုင်းပေါ့နော်ကို
ပေါ့နော်အများကြီးတော့လည်းမဟုတ်ပါဘူးစနေတနေ့ဝင်နေဆိုပွဲတွေတအားများနေနေဆိုနှက်ခန်းနေအောင်မစိုးပြစ်ဘူးအာသရောသမီးတစ်ချိန်မိတစ်ချိန်ပြေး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 လိမ့်နေရတာများတော့လေကိုကိုကိုနှက်ခန်းကြီးတော့မစိုးပြစ်ဘူးအဲအဲ့လိုချိန်နေလည်းရှိပါတယ်ဒါကတော့ပွဲမှာပန်းစီတက်ယူရမယ်ဆိုတော့ဒါဒီလိုမျိုးတွေ့တာပါဟုတ်အမလုပ်ရဲဘူးကြောက်တယ်ဘာဖြစ်လို့ဆိုတော့လေကိုရဲ့ဖြစ်တည်မှုအတိုင်းကိုပဲကိုကြိုက်တယ်ပေါ့နော်ဒီတိုင်းလေးပဲကိုနေခြင်းနဲ့ဘာဖြစ်ဆိုတော့ဘာလို့မခွဲစိတ်ဘူးလဲဆိုတော့ခွဲစိတ်ပြီးတော့လေဘာမှထူးခြားလာမှာမဟုတ်ဘူးလေသိရမလားအဲ့တော့ဒီတိုင်းလေးရဲ့ကိုရဲ့ဒီအခုဖြစ်ဒီနေတဲ့ဒီတိုင်းလေးကိုပဲကိုပို့ပြီးသဘောကျတယ်အဲ့တော့ခွဲစိတ်မှုကိုတော့မလုပ်ဖြစ်ပါဘူးဟုတ်ဟုတ်တယ်အတောက်တယ်အဓိကပေါ့နော်အဲ့လိုမျိုးစေးထိုးရမှာတွေကြောက်တယ်ပြီးတော့နောက်တစ်ခုစဉ်းစားရတယ်ပေါ့နော်ကိုကဒီတဘာဝအတိုင်းလေးနေတာပို့အဆင်ပြေတယ်တခုခုလုံးလိုက်ပြီးမှဥပမာပေါ့နော်တခုခုများဖြစ်ခဲ့သည်ရှိတော့ကိုကြောက်တယ်လေကျမရဲ့ရှူတော့ကကြည့်ရင်လေဆိုတော့သူများရဲ့လည်းပြင်နေကြတာဘာမှမဖြစ်ပါဘူးဒါပေမဲ့ကိုကြောက်တာကိုပြပြတာလေကိုကဆောင်ငကိုလေးကလည်းစိတ်ကမြန်လက်ကမြန်ဖေဖေါမပြောင်းဆိုပြီးတော့ကိုကအဲ့လိုမျိုးနွနွရွရွာလေးလည်းကိုကမနေတက်ဘူးတယ်မလားကိုကစိတ်ကဒိန်းဆိုတာနဲ့ရောက်ပြီးွားရင်အဲ့လိုမျိုးတွေဆိုတော့အဲ့အဲ့လိုလုပ်ပြီးွားရင်တော့ဒါနွနွရွရွာလေးတို့နေရမှာလေအဲ့တယ်မလားလမ်းသွားလားလမ်းသွားလမ်းလျှောက်တာအစားနွနွရွရွာလေးတွေအဲ့အဲ့လိုလေးပေါ့ကိုကဆောင်အဲ့လိုမဟုတ်ဘူးလေငကိုလေးကတော်တော်လေးလေးဖေဖေါမပြောင်းဆိုတော့အဲ့လိုမျိုးလေးရှိတယ်အားကြောင့်မလို့ကိုကကိုရဲ့စိတ်နဲ့ကိုက်ညီရဲ့ဒီလိုမျိုးလေးပဲကိုယူရေးချက်ထားတာပါအဲလှုပ်ဖို့ကတော့အင်းအမေတွေကလှုပ်ခိုင်းတာကြာပြီကိုပြမတိုင်ခင်ဟိုးတရားကိုကိုကလိုက်ခဲ့ဆိုပြီးတော့ပြောရယ်ပေါ့ဘန်ကောင်းမှလှုပ်ဖို့လေသူတို့လှုပ်ပေးမယ်ပေါ့နော်ဒါပေမဲ့ကိုကကြောက်တယ်အဲ့ဒီကကိုကညင်းခဲ့တာဟုတ်အမေဆိုတာဘယ်လိုအဲမိဘပေါ့ကိုမွေးထားတယ်မိဘပေါ့ဟုတ်မိဘကခွင့်ပြုတယ်ငငယ်လေးတွေကခွင့်ပြုထားတာပါဟုတ်မိဘကလည်းအရန်ဟိုလေဘလို့ခေါ်မလဲဟဲ့လုတ်ပါလားသူများကြီးလုံနေကြပြီလာသွားလုံနေကက်စီမနဲ့ငါလုတ်ပေးမယ်ငါပတ်စံထုတ်ပေးမယ်ဆိုတော့အဲ့လိုပြောတာအောင်မှဟဲ့မဟုတ်ဘူးမမေရေကြောက်လို့အတ္တီကြောက်တယ်ဒါအဲ့လိုမျိုးပေါ့နော်ဒီလိုမျိုးဟိုဟိုခွဲစိတ်မှာဓာတ်ရည်လှီးမှိုက်ပါအရင်ကြောက်လို့မလုတ်ချင်တာတော့မဟုတ်ဘူးလုတ်ချင်တယ်ပြီးလို့ရှိရင်ဓာတ်ရည်ကိုလုတ်ခါပြီးဖြစ်ဟိုကိုဖြစ်လာမယ်နောက်ဆက်တွဲတွေလည်းကိုကြောက်တယ်ပေါ့နော်အဲ့အကြောင်းမလို့မလုတ်ချင်ဘူးလို့ကအဲ့အိဒီယာပြောခဲ့တာဟုတ်တော့တော့ရတော့မထင်ပါဘူးခွဲစိတ်တဲ့လူတွေလည်းလှကြတယ်လေအားတော့ကြတာပေါ့နော်ခွဲစိတ်ထားတဲ့လူတွေကကြည့်ပြီးတော့ဟဲ့လှလိုက်တာအဲ့လိုလေလှုပ်ချင်တယ်လှုပ်ချင်တဲ့စိတ်ပဲရှိတယ်မလှုပ်ရဲတာကိုကတော့မလှုပ်ရဲတာသိလားသူများတွေလှုပ်ထားတဲ့တွေ့ရင်ဟဲ့အဲ့လိုမျိုးလေလှုပ်ချင်တယ်စိတ်ကတော့အရန်ပါတာပေါ့နော်သူများတွေကလှလေးတွေကြည့်ပြီးတော့ဒါပေမဲ့ကိုယ်တိုင်ကြတော့တကယ်တကယ်လှုပ်ချင်လားဟေ့ဆိုတော့လေမလှုပ်ရဲဘူးလှုပ်ချင်တယ်မလှုပ်ရဲဘူးအဲ့လိုဖြစ်နေတာဟုတ် Vivian Aung ရဲ့ဆွဲဆောင်မှုကကြတော့ review ပေါ့နော်ကိုယ့်ရဲ့ client တွေပေါ့ကိုယ့်ရဲ့ client သတို့သမီးတွေအကုန်လုံးက review အကောင်းဆုံးဆိုပြီးတော့လာအကြရပေါ့ Vivian အောင်နဲ့လိမ့်လို့ရှိရင်နောက်ကျတာတွေမရှိဘူးအဲအဲ့လိုမျိုး client ကိုခင်ရလုပ်တယ်အဲအားတွေပေါ့သူတို့အားတွေကြည့်ပြီးကိုယ်ကိုလာပြီးတော့သတို့မိရာကြိုးပြီးချိန်ကြတယ်အဲမမမအားရင်မမအားမဲနေကိုသူတို့ရွှေ့ပါမယ်ဆိုပြီးတော့ဒီလိုသတို့မိရေလည်းရှိတယ်ပေါ့နော်အဲ့တော့ကိုကတော့ကိုယ့်ရဲ့ဒီ wedding industry ကိုယ့်နယ်ပယ်မှာတော့ကိုကကိုလိမ့်ရတယ်ပေါ့ဟုတ်ပါကျရင်ပွဲတွေပြေပါ2024ကို12လပိုင်းချီကိုကြိုးပြီး booking တင်တဲ့ပွဲတွေအများကြီးရှိပါတယ်သတို့သမီးလေးအခုတည်းကကြိုးပြီးတော့လေအော်အနုပညာနဲ့ပတ်သက်လှူရှားမှုတော့ Photoshop တွေပါပြီးတော့ဟိုအချိန်အရင်မပေးရတဲ့ဟာတွေဆိုတော့လိုက်ဖြစ်ပါတယ်ရှူတင်နေကြတော့လေကိုကဘာမလိုက်တာမဟုတ်ဘူးလိုက်ချင်တယ်ဒါပေမဲ့ကိုကကြတော့ကိုလိမ့်နဲ့အဲပေါ့နော်မင်းသားဖြစ်ဖြစ်မင်းသမီးဖြစ်ဖြစ်လိမ့်မယ်ဆိုရင်ကိုကစိတ်ကိုနှစ်ပြီးတော့သူ့နောက်မှာတောက်ချောက်ကွက်နေနေတာလေဟဲ့အဲ့လို
lane biro target biro all of you ma twa tat phu so lo kon ni ya ma phit phu ko di wedding ma le alok ga ta a mya ni de wedding ma le poe ya ta a mya ni de so lo di ba ne ho ba ne all of chain biro ta khu khu ma le hin ma yan chaut de so lo na khu lo ji ta khu pe sat ka ya so lo ta khu lo ji ta khu pe sat ka ya so lo le ai lo ko le di wedding ma ko wa wa phit ni lo ko di wedding ko be ko yue che lite di ba ka ho shooting ni kaisa ai ba lo ko ma lai phit phu paw ho သူတို့သမီးတွေကတော့လေပထမအင်တာဗျူးတွေမှာလေအောက်ကနေဝင်ဝင်ရေးပါတယ်အရင်ချစ်တဲ့မမလို့ပါအဲ့လိုမျိုးညာကြီးကိုရဲ့သူတို့သမီးလေးကိုကြည့်တယ်အောက်ကနေရေးရဲ့သူတို့မျိုးတွေတော်တော်များတယ်ကိုတွေ့တယ်အရင်ပြောတာပေါ့နော်ကိုနဲ့အရင်ကကိုရဲ့ client ရဲ့သူတို့သမီးတွေပြီးခဲ့တဲ့ပွဲတွေရဲ့သူတို့သမီးတွေလေကိုချိန်ကြီးကိုနဲ့ရလေအဲညီကိုမောင်မမလို့တားမိလို့အမြဲတမ်းလှမ်းပြီးတော့ပြောနေရလေတော့ရှိရပေါ့နော်သူတို့သမီးဆိုအမေရေးအဲမမရေးသမီးတို့ကကိုနဲ့အခုချိန်ကြီးငါလိမ့်ပြီးဝါရင်ငါပြီးဝါပြီဆိုတဲ့စိတ်လုံးဝမရှိဘူးသူတို့အမြဲတမ်းအမှတ်ရနေတယ်ကွာသူတို့အမြဲတမ်းသိနေတယ်ကိုမှဘယ်နဲ့ပွဲပဲဖြစ်ပွဲတွေကိုဘယ်နဲ့ပွဲပ